တော့မင်္ဂလာပါခင်ဗျာအခုခိုင်သူကစပြီးတော့သူစဉ်းစုံနေတာ1980ပေါင်းဝင်နေတော့ကြည့်ရပါမှတ်တယ်ရောအများကြီးရှိတဲ့တည်းဟာကျွန်တော်ဒီတခြင်းနဲ့ဟိုပတ်သက်လို့အမှတ်တက်ဆိုလို့ရင်သူစဉ်းခွေတွေသူထုတ်ပြီးတော့အဲ့ဒါဟိုသုံးလင်းခွေတော့အချိန်မှာဟိုအမှန်လေးကဟိုကုဆိုးဝင်းဆိုတဲ့ဟိုဟိုကျွန်တော်တို့ share တာဟိုကျွန်တော်တို့ဟိုတီဝင်ရပါခင်ဗျာကျွန်တော်တို့အကူလိုပါပဲအဲ့သူကဟိုကျွန်တော်တခြင်းရေးထားတဲ့ဟိုဆိုတခြင်းကိုကိုခိုင်သူကိုပေးလိုက်ပါလားတဲ့သူစီစဉ်ပေးတာနဲ့နောက်၄-၅လောက်ကြာတော့ကိုခိုင်သူရဲ့ဟို series အစ်စ်ဟိုကြော်ညာတော့မှဟိုတိုက်တာဆိုတခြင်းစင်တော့ကျွန်တော်ရေးလဲပျော်သွားတယ်ကိုကိုင်တို့မကွယ်လောကင်မှာဟိုနှစ်နှစ်သုံးနှစ်လောက်မှာ तू ကကျွန်တော်တရှင်းအတူတူဆိုချင်တယ်ပြီးတော့ပဲ तू ရဲ့တရှင်းဒီတဲ့ကိုလည်းဟိုကကျွန်တော်ကိုလည်းနည်းနည်းတေချာဟိုလေးတွေဟိုချက်ထားဖို့ပေါ့လေပြီးတော့ကျွန်တော်ရဲ့ရှင်းတဲ့ဘုတ်ပေါ့ဟိုတတိယနေ့ရဲ့တရှင်းဟို तू အဲ့ဒါနှစ်ယောက်ကျွန်တော်ဟိုဆိုမယ်ဆိုပြီးတော့လေဒီတရှင်းနဲ့ပတ်သက်လို့ तू အလေးနဲ့ထားပြီးတော့ဖြစ်တယ်က तू ကဘယ်နေရာမှာဟိုဘယ်နေရာမှာဘလို့အပိုက်တွေဘလို့ခွဲပြီးဆိုတော့ပြီးတော့ကျွန်တော်တို့နှစ်ယောက်ဆိုနေတဲ့အချိန်မှာဟောကျွန်တော်ရဲ့အိတ်ထဲမှာစာသားတစ်ခုကလေတလားနေနေရက်နဲ့မင်းရဲ့အနာမနေပြစ်ခဲ့တဲ့အချိန်လေးတွေကိုအများကြီးဖွင့်ပြမိခဲ့လို့ကျွန်တော်ရဲ့အဲဟောစာသားအိတ်လို့ तू ကဘလို့ तू ကချင်းစာသားတွေကိုဘလောက်ထိ तू အသေးစိတ်ကြည့်ဆန်လဲဆိုတော့ကျွန်တော်အနာမှာဒီနောက်ကို तू ဆိုလို့ရှိရင်အသံတစ်မျိုးဖြစ်နေပါလေလို့ဒီဖွင့်ပြစာသားမဟုတ်ဘူးလို့ तू ကဘလို့ဆိုလဲဆိုတာ तू ကလေကိုအများကြီးဝမ်းနည်းမိခဲ့တယ်သူကပဲဆိုကျွန်တော်ကတော့ဟုတ်တယ်နေနေရင်းနဲ့မင်းရဲ့အနာမနေပြစ်ခဲ့တဲ့အချိန်လေးတွေကိုအများကြီးလွှင့်ပြစ်ခဲ့တာကျွန်တော်သူကကြီးလွှင့်ပြစ်စတော့သူကနည်းနည်းလေးချမ်းနေတယ်ပြီးတော့လေသူကကျွန်တော်ဘေးမှာဝမ်းနေလို့ဆိုတော့သူကြီးလို့အဲ့ဒါလွှင့်ပြစ်ဟိုတယ်ကျွန်တော်ဒီရပဲဆိုပဲရပါတယ်ဒါပေမဲ့ကျွန်တော်ကဟိုလွှင့်ပြစ်ဆိုတယ် तू ကဝမ်းနေပဲဆိုတယ်ซีซั่น2มาตูโซเลยอ่ะฉันไม่ซื้อだแม้ฉันไอ้โหจี้ได้เฉยมาฮะตะเก้โกไอ้ตูซื้อมาได้ฉันว่าน่ะโกซะแล้วอารมณ์จ่อเปลี่ยนไปโดล่าเลยก้องไล่ตาจะฉะชิ้นฉันรู้สึกฟงตาทุยบลาเนี่ยจูดินเปลี่ยนสินท่าอะไรอ่ะก้องไล่ตาเปียฉันเลยไม่บอกทุยโหฉิจะเลยอันตรายว่ะအလုံးစုံတရားနဲ့ကြပါပါသူကောင်းသောဘုရားကောင်းသောဘုံကောင်းသောနေရာမှာအတူရောက်နေမှာပါအဲကျွန်တော်တို့ကိုလည်းသူကြည့်နေမှာလားမသိဘူးကျွန်တော်လည်းဘောဆက်တိုင်းဆက်တိုင်းသူနဲ့ကြောင့်တွေ့ကြမှာလေအော်ကျေးဇူးတင်ပါတယ်ဗျာ